ทีนี้ก็จะเรามีสวยดูด้วยงวยจีกิจัยเนี่ยปัตตาไปแล้วขณะเดียวงวยเมียสิเนี่ยเยรียาลีบ่เนาะงวยเมียสิเนี่ยเยรียาลีก็จะเราดีพลาสติกไอ้ชุบไอ้เลยสิเนาะไอ้แค่มาจะเราติ๊กข้าวติ๊กโจสันสิเนาะไอ้ห่าลีดิโอเราไอ้ไอ้เท่าเท่ไปแล้วกูเย่ปะสันไอ้มาไว้พี่พี่กูเย่ส่องติดตามมาพี่พี่อสังเพชทําไปสู้ท้าเลยอย่าไปเลยตรุหาอนาคตได้อยู่ยะงวยจีกิจสายเนี่ยปัดตัดไปแล้วแกงก้องสีเนี่ยอสังนี่ลูกญมาอยู่หมอกเนาะจนอนาคตได้อยู่ยะติจปูลูกติข้าวลูกสันซี่ลูกเนาะดีโลนี้ดิโอแท้ไปแล้วอสังเพชทําไปส่วนกูเนี่ยงวยจีกิจสายเนี่ยปัดตัดไปแกงก้องจริงยาชีสีเลยลูกอนาคตยอกิปัญญาเนี่ยนี่สิอยู่ซะท่าล่ะสิเลยเอองวยเมียเจนเนี่ยงวยจีกิจสายเนี่ยปัดตัดไปอสิ้นปีเจนเนี่ยสมมุติว่าขณะบอกลูกปะเนาะสันซี่เยติจปูเยติโอติข้าวเยติข้าวเนี่ยติจบอตุตุเวเทนเนาะพี่แล้วจนกระเวยยั่วล่ะเนาะไอ้ยั่วเลยติข้าวเยติข้าวล่ะติจบอล่ะขอราตะเนียเนี่ยตะเนียก็ไม่ดูจอกอ๋อเปียอะหมายไม่เข้าป่าวเนเน่ล่ะเวดิโลจนเราดิละหลอกชื่อไอ้เลยมาจนเราดิโลเป็ดโลยาได้ซิปเป็ดโลยาได้หาล่ะบลูเลยชื่อดิเปียตะชุซ้าตอกใส่นี่มาโลอฉินนี่ไปทุบไปเลยดิโลจอกนี่ไปជីเนี่ยขาจาจอกทุบนี่ไปทุบพาไอ้เลยชื่อแต่ไอ้มาบลาไม่ရှိป่าวเนาะအဲ့တော့စမ်းစီလေးနည်းနည်းလေးထက်เนาะကရဝေးရွက်လေးတရွက်ထက်เนาะပြီးွားရင်ကျွန်တော်တစ်ချဘူးခေါ်တာပေါ့เนาะအဲ့ဒါလေးနည်းနည်းလေးထက်ထည့်ပါအဲ့ဒါပိတ်ပြီးတော့ကိုယ့်ရဲ့ပတ်စံအိမ်မှာပဲဖြစ်ဖြစ်စောင်းထားเนาะဒါမှမဟုတ်လို့ချင်းကိုယ့်ရဲ့ပတ်စံတစ်တာရှိတယ်ဆိုပတ်စံတစ်တာလေးကိုအဲ့ဒါလေးထည့်ထားဒါကသူအဆောင်ဖြစ်စောင်းတာပဲရှိတယ်เนาะအတုံးပြုံးကြီးနေတော့မရောက်ဘူးเนาะအဲ့တော့ဒီနေ့ကတော့ယတရာခန္ဓာလေးကဒီလောက်ပဲခြေနဲ့ခွင့်ပြုပါအားလုံးပဲကျွန်တော်အခုပြောတဲ့ယတရာလေးဒီကိုယ့်အတွက်လိုအပ်ဒီဖြစ်စေမလိုအပ်ဒီဖြစ်စေမှတ်သားထားလိုက်ပါတစ်ချိန်ချိန်မှာကိုလူအပ်လာတဲ့အခါကျရင်အသုံးပြုလို့ရပါတယ်ပေါ့နော်တောက်ခုလုံးဆောင်အောင်မှာဟုတ်ပါတယ်တောက်ခုလုံးဆောင်အောင်မှာပါတောက်ခုစလုံးပေါင်းပြီးထည့်ထားလိုက်အဲ့ထဲကိုလေစံစီရဲ့အဲကျွန်တော်ကရဝေးရွက်ရဲ့အဲ့ဒါလေးကျွန်တော်တို့ကလာပစ္စည်းရောင်းတဲ့ဆိုင်ဒီမှာဝယ်လို့ရပါတယ်နော်စံကတော့ကိုအိမ်မှာရှိထားပြီးသားပေါ့တိတ်အများကြီးမလိုပါဘူးနည်းနည်းပဲအဆောင်တစ်ဘောမျိုးပဲနော်အကြီးကြီးမလိုနည်းနည်းဆိုရပါတိကျဘွားအချောက်လေးရှိတယ်ကျွန်တော်စိတ်တိုင်းချက်တာတို့ပဲကလိုင်းချက်တာတို့ကျွန်တော်ချက်တီးတမင်းချက်တာတို့ဆိုထဲ့ချက်တဲ့တိကျဘိုးလေးလေအချောက်လေးရှိမှာအဲ့တော့ကိုနဲ့ဆိုင်နေဖြစ်စီမဆိုင်နေဖြစ်စီမှတ်ထားပါဗျာနော်ငါကိုနဲ့ဆိုင်လာတဲ့အခါကျရင်အတုံးပြုတ်လို့ရတာပေါ့ဒါမှမဟုတ်ကိုမိတ်ဆွေတွေထဲမှာအခက်အခဲဖြစ်နေတယ်ဆိုရင်လည်းပြေးလို့ရတာပေါ့ဗျာနော်အတုံးတော်ရေရရာကြီးအများကြီးစုမိတဲ့လူကဗေးရင်ဆရာတော်ပြန်လုပ်လို့ရတယ်ဒီလိုဖြစ်နေဒီရရလေးလောက်လိုက်ဒီလိုဖြစ်နေဒီရရလေးလောက်လိုက်အဲ့ဒါညနေအစဉ်ပြေးသွားတဲ့ခါကျတော့လေဘေးတင်မေးစရာမလိုတော့ပတ်သက်မကုံတော့ဘူးဗျာနော်ဟုတ်ပါပြီအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေလို့ဒီနေ့ကနေစကျွန်တော်နှုတ်ခွန်းဆက်တော့ပါတယ်အားလုံးကိုယ့်ရဲ့စိတ်ဆန္ဒနဲ့နော်တထက်ထဲကြောက်ကြပါစေစိတ်ပူလောင်ခြင်းနဲ့စိတ်ငွတ်ကြက်ခြင်းနဲ့ကင်းဝင်ကြပါစေလူဆိုတာစိတ်ကအမှန်တန်ရည်ကြည်ပါတယ်အကုသို့လောက်တာလေဒီစိတ်ပါပဲကုသိုလ်လုပ်တာလည်းဒီစိတ်ပါပဲအဲ့တော့စိတ်ချမ်းသာနေရင်တော့ကုသိုလ်လုပ်ဖြစ်ပါတယ်စိတ်ဆင်းရဲနေတဲ့လူတွေကုသိုလ်မလုပ်ဖြစ်ပါဘူးနော်မလုပ်ဖြစ်ပါဘူးဆိုတာစိတ်ချမ်းသာနေတဲ့လူတွေနဲ့ရှင်ပြောတာပါသူကသူစိတ်ဘလောက်ဆင်းရဲဆင်းရဲကုသိုလ်လုပ်နေတဲ့လူတွေရှိပါတယ်လို့နော်ဘေးရင်တစ်ခါမေးရင်တတောင်းကြပါတယ်မလိုအပ်ဘဲနဲ့ဘေးရင်မမေးပါနဲ့ပတ်စံတတောင်းဟာလည်းကျွန်တော်တို့ကိုယ့်ရဲ့စာဝတ်နေရေးဖြည့်ရှင်းမယ်ဆိုရင်တချို့မရှိတဲ့လူတွေဆိုတော့၃-၄ရက်ကောင်းကောင်းဖြည့်ရှင်းလို့ရပါတယ်နေတိုင်းကြက်တိုင်းဝတ်တိုင်းနဲ့စားလို့ရပါတယ်เนาะကိုယ်အိမ်မှာချက်စားရတဲ့တောင်းဒါကြောင့်မလို့ဗီဒီယိုမေးစရာမလိုတော့အောင်လို့ရေတရာတွေပြောပေးတယ်နေ့စဉ်ဟော့ကင်းတွေဖတ်ကြားပေးတယ်ဒီပေါ့เนาะဟိုကိုယ်အနေနဲ့ဘာမှမပြောပါတော့ဘူးဆိုရင်တော့မေးရင်လည်းမေးပါ